ဒီနေ့မှာရှင်တခုမှချန်နယ်ကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေဒီနေ့မှာတင်ဆက်ပေးသွားမယ့်အကြောင်းအရာကတာပိုက်ကောင်မဟုတ်တဲ့တခြားတာပိုက်တဲ့အကောင်တွေအကြောင်းကိုပြောပြပေးသွားမှာလေးဖြစ်ပါရစေဟုတ်ကဲ့ပါစတဲ့ရောတာပိုက်ကောင်ဆိုလို့ရှင်တော့အများအားဖြင့်သိထားတာကရှင်ခွင်ပိုက်ကလေးကိုထိမ့်သိမ်းဆောက်ရှောက်တဲ့မိခင်အဖြစ်သိထားကြတာဖြစ်ပါရစေဟုတ်ကဲ
ဟုတ်ကဲ့ဗီဒီယိုလေးမစသေးခင်မှာတော့ကျွန်တော်ရဲ့ဒုက္ခမ channel လေးကို subscribe နဲ့ notification ခေါင်းဆောင်လေးဖွင့်ခဲ့ဒီလိုအတွက်ကိုပြောချင်ပါသေးတယ်။ကျေးဇူးပါဒါဆိုရင်တော့အကြောင်းအရာလေးစလိုက်ပါတော့မယ်။ပရိသတ်များရှင့်ကန်ဂရူမိခင်ကတားကိုပိုက်ထားတဲ့ပုံတံရှိလို့ကျွန်တော်တို့ကတားပိုက်ကောင်းလို့ပဲအလဲတကူခေါ်ဝေါ်ကြတာဖြစ်ပါရဲ့။တကယ်တော့မိခင်ဝမ်းပါရဲ့အပြင်ဘက်မှာရှိတဲ့ Porsche အိမ်ငယ်အတွင်းမှာဝင်နေရဖြစ်ပြီးတော့အရွယ်အတော်ရောက်တဲ့အခါမှာအဲ့အပြင်ဘက်ကိုထွက်ခါရနေထိုင်ကြတာလည်းဖြစ်တယ်။ဒါတောင်မှဒစုံတစ်ခုနဲ့တုံလို့ကြောက်လန့်တဲ့အခါမှာမိခင်ရဲ့ Porsche လို့ခေါ်တဲ့အိတ်ထဲကိုဝင်ပြီးတော့ပြေးထွက်ကြပါသေးတယ်။ဒါဆိုရင်ဒီအိတ်ကတားပိုက်ကောင်မှာပဲပါလာလားဆိုရင်တော့မဟုတ်ပါဘူး။မဆူပီယာအမျိုးအစားစီးရင်ဝင်တခြားတရိစံချို့မှာလဲတားငယ်ကိုထည့်ပြီးတော့တည်ဆောင်တဲ့အိတ်တွေပါရှိတတ်ပါရဲ့အဲ့ဒီတဲက၅မျိုးကိုဒီဗီဒီယိုလေးမှာဘုသူတအနေနဲ့ဝေမျှပေးကြပါရရှင် Wombat ရတော့ခြေထောက်တူတဲ့လေးဘက်သွားအကောင်လေးရဖြစ်ပြီးတော့သူတို့ရဲ့အမူရင်းဒေတာကဩစတြေးလျဖြစ်ပါတယ်အရွယ်စားအဖြစ်ဆိုရင်တော့ခန္ဓာကိုယ်အလျား3ပေခွဲခန့်အထိရှိတတ်ပြီးတော့အလေးချိန်ကတော့ပေါင်80နီးပါးရှိတတ်ပါတယ်မျိုးစိအားဖြစ်ဆိုရင်တော့၃မျိုးရှိနေပြီးတော့ဩစတြေးလျတောင်ပိုင်းနဲ့အနောက်ပိုင်းကသစ်တော်မီတောင်တန်းဒေသနဲ့ချုံပုတ်ပင်တွေထူထပ်တဲ့ဒေသတွေမှာနေထိုင်ကျဆားကြပါရင်တားငယ်ကိုထည့်တည်တဲ့သူတို့ရဲ့အိတ်ကတော့အနောက်ဘက်မှာပါရှိတာဖြစ်ပါရင်ခေါ်လာဝဝင်တာမဟုတ်ခေါ်လာဝဝင်နေရဒါချစ်စွယ်ကောင်းပြီးတော့တားပိုက်တဲ့ကောင်တို့တားငယ်ကိုဝမ်းပိုက်မှာအိတ်နဲ့တည်ဆောင်သွားတဲ့တတ္တဝါတွေဖြစ်ပါရင်သူခွာလာလို့လည်းခေါ်တယ်။သူကဝဲဝင်တမျိုးလည်းဖြစ်တယ်။သူ့ကိုခေါ်မယ်ဆိုရင်တော့ခေါ်လာဝဲဝင်ဆိုပြီးတော့ခေါ်ကြရလဲဖြစ်ပါတယ်။ဝဲဝင်နဲ့တူလို့ Bell လို့တက်ပြီးတော့ခေါ်ပေမဲ့ခွာလာရီကဝဲဝင်မျိုးနွယ်မဟုတ်ဘဲနဲ့တားပိုက်ကောင်မျိုးနွယ်တွေဖြစ်ပါတယ်။မူရင်းဒေတာကတော့ Australia ဖြစ်ပြီးတော့ Eucalypt တွေမှာနေထိုင်ကြပါတယ်။ခွာလာဝဲဝင်နှစ်မျိုးရှိပါတယ်။ Australia မြောက်ပိုင်းဒေတာမှာရှင်သန်ကျဆားကြတဲ့ခွာလာကောင်တွေကအရွယ်အစားအလွန်သေးငယ်ပြီးတော့မိခိုရောင်တန်းတဲ့အမွေးတွေရှိပါတယ်။တောင်ပိုင်းဒေသမှာရှိတဲ့အကောင်တွေကတော့အရွယ်စားကြီးမားပြီးတော့အညူရောင်တန်းတဲ့အမွေးရှိပါရင်ခန္ဓာကိုယ်အလျား3ပေခန့်ထိရှိလျားပြီးတော့33ပေါင်ခန့်အလေးချိန်ရှိတတ်ပါတယ်။ပုံမှန်အားဖြင့်ဆိုရင်တော့ဇနီးကို16နာရီကနေနိုင်20လောက်အထိကိုအိပ်လေးရှိကြပြီးတော့တချို့ကတော့22နာရီအထိတောင်မှအိပ်လေးရှိတာကြောင့်အလွန်ကိုအိပ်ပုတ်ကြီးတဲ့အကောင်တွေဖြစ်ပါရင်ကြည့်လိုက်ပါအောင်အိပ်ပုတ်ကြီးပြီးတော့ချက်စရာကောင်းတဲ့အကောင်လေးတွေပါBashtel Possum Possum ကောင်းနေတယ်မှာဒုတိယအကြီးဆုံးအမျိုးအစားဖြစ်ပြီးတော့သူတို့ရဲ့အမူရင်းဒေသကဩစတြေးလျဖြစ်ပါတယ်။သစ်ပင်နေမှာကနေထိုင်လေးရှိပြီးတော့တည့်ရွက်တွေကအတိအခအစားအစာဖြစ်ကိုစားသုံးလေးရှိပါတယ်။ခန္ဓာကိုယ်ကအလျားတစ်ပေရနေနှစ်ပေနီးပါးရှိတတ်ပြီးတော့ကြီးမားတောင့်တင်တဲ့အနည်းအားတော့တစ်ပေကျော်ရှိရပါတယ်။အမကသူတို့ရဲ့မွေးပြီးကစားသားငယ်လေးတွေကိုအိတ်ထဲမှာလေးငါးလကြာတဲ့အထိကိုထည့်ထားလေးရှိပါတယ်။ခေါကအမဲပြုံးရှင်နေတဲ့မျက်နှာပီးရှိတတ်တာကြောင့်အပျော်ရွှင်ဆုံးဒရိစံလို့တင်စားချခံရတဲ့ခေါကရေကဒီစင်းမှာပါဝင်လာပါတယ်။ဩစတြေးလျအနောက်ဘက်ကန်ယူရဲမှာရှိတဲ့ဘွန်တက်စ်ကျွန်းနဲ့တခြားကျွန်းချို့မှာပဲတွေ့ရတာလည်းဖြစ်ပါတယ်။ခန္ဓာကိုယ်အလျား16လက်မကနေ21လက်မခန့်ရှိပြီးတော့အလေးချိန်ကတော့6ပေါင်ကနေ17ပေါင်ခန့်အထိကိုရှိပါတယ်။မြက်သေးရွက်နဲ့ခင်းသီးရဲ့တွေကိုသာစားသုံးပြီးတော့သစ်ပင်ငယ်လေးတွေကိုတက်နိုင်စွမ်းရှိပါရဲ့အကောင်ပေါင်းလေးတွေကမိခင်ဖြစ်သူရဲ့ Porsche လို့ခေါ်တဲ့အိတ်ထဲမှာ6လခန့်အထိကိုနေထိုင်လေးရှိပါရဲ့ကြည့်လိုက်ပါဦးမျက်နှာလေးကရှည်ပြားနေရချက်စရာလေးပါရှင်နောက်ထပ်ကတော့ Tree Kangaroo ဖြစ်ပါရဲ့သစ်ပင်ပေါ်မှာပဲနေပြီးတော့သားပိုက်ကောင်နေတဲ့တူပါကြောင့်ဒီအမည်ရထားတာဖြစ်ပြီးတော့သူတို့ရဲ့သိပ်ပံနာမည်ကတော့ Dangerous Machine Gun ဖြစ်ပါရဲ့ဒီကောင်လေးတော့နယူးဂီနီကျွန်းကမိုးသက်တောင်နဲ့ဩစတြေးလျကွင်းစ်လန်အနောက်မြောက်ပိုင်းဒေသတွေမှာတွေ့ရလိမ့်ရှိပါရဲ့အမျိုးအစားများစွာရှိပြီးတော့အငယ်ဆုံးကောင်လေးကတပီခွဲခန့်ရှိပါရဲ့အကြီးဆုံးကောင်လေးဆိုရင်တော့3ပေဝန်းကျင်အထိကိုရှိတတ်ပြီးတော့အလေးချိန်ကတော့ပေါင်30ခန့်အထိကိုလေးတတ်ကြပါရဲ့သူတို့ကလည်းချက်စရာကောင်းတဲ့အကောင်လေးပါမျက်နှာလေးရွှင်ပါရဲ့
တို့ကဆိုလို့ရှိရင်တော့တည့်ရွက်နဲ့တည့်သီးတွေကိုပဲစားသုံးပါတယ်။တို့ရဲ့အိတ်ထဲမှာသားငယ်လေးတွေကိုထည့်ပြီးတော့ထိမ့်သိမ်းစောင့်ရှောက်တာကကိုယ်နဲ့ဝဲခြင်းအထီးကိုရှိတတ်တာဖြစ်ပါတယ်။ပြည်သူများရှင်ဒီနေ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။နောက်ရက်ဒီမှာဆိုရင်လည်းပရိသတ်ကြီးအတွက်ကျွန်တော်တို့ရဲ့ဒုက္ခမ channel ရနေပြီးတော့ဒီလိုမျိုးထူးခြားဆန်းပြပြီးတော့ပရိသတ်ကြီးအတွက်ဘုဒ္ဓရာရှိစေမယ့်အကြောင်းအရာတွေကိုရှာဖွေပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါရဲ့ရှင်။ဒါကြောင့်မို့ like and follow subscribe လေးပြုပြီးတော့အားပေးတော့ပါအောင်။ကြည့်ရှုပါပေးခဲ့တဲ့ပရိသတ်များအားလုံးပဲဘုဒ္ဓတရားတွေတိုးပွားပြီးတော့ကျမ်းမာခြင်းဒုက္ခတွေအမြဲတမ်းပိုင်ဆိုင်သွားနိုင်ကြပါစေရှင်။